မင်္ဂလာပါကြည်ရဒီနေ့ထမင်းမောင်စားဖို့ရန်ကင်းကိုရောက်နေပါတယ်ဒီဆိုင်ကရန်ကင်းမှာမူလလက်ဟောင်းထမင်းမောင်ဆိုပြီးတော့နာမည်ကြီးနေတဲ့ဆန္ဒဆိုတဲ့ဆိုင်လေးပါဆိုင်ကမနေ့ကဖွင့်လာကျဲသွားတဲ့ချိန်ကနေ့လည်စားစားချင်းဆိုတော့ဆိုင်ထဲမှာလုံးဝရမ်းကြတယ်အသားချင်းကိုတူတူလုံးဝလည်တဆိုင်ကလူတွေမှအပြည့်ပဲကျဲကအသားချင်းနဲ့အခောက်ကြီးရောရတဲ့ဒီမှာမှားလာပါတယ်ဈေးကတပွဲမှာထောက်ပါဒါလီယာဝကောင်းတော့ခါဒီကော်ပီရဲ့ new design ကိုတထားတပွဲမှာ2000ဝယ်တော့ဒါလီယာတော့ဟိတပွဲထိုက်ယူမလားဒါကအခောက်ကင်ထမင်းမဒါလေးကတော့အခောက်ကင်အိမ်မှာစားဖို့ဆိုပြီးပါစေပါဆွဲခဲ့တည်တယ်